စစ်တပ်ကရဟယင်နေနဲ့စီးနှင်းတိုက်ခိုက်ခဲ့တဲ့စကိုင်းတိုင်းရင်းမှတ်ပင်မြို့နယ်တပိအေးကြီးရွာမှာမိရှုခံထားတဲ့နေအိမ်ပြာကျော်နေပါရှိနိုင်ကြောင်းဒေသခံတွေကခန့်မှန်းပြောဆိုပါတယ်။ဖေဖော်ဝါရီ28ရက်နေ့ကစစ်တပ်ကရဟယင်နေနဲ့စီးနှင်းတိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်သား60နေပါကိုရဟယင်နဲ့လာချသွားပြီးရွာတွေကလူနေအိမ်တွေကိုစတင်မိရှုခဲ့တာဖြစ်ကြောင်းဒေသခံတွေကပြောပါတယ်။အဲလောလောဆယ်အင်ဂျီကကြတော့တရာလောက်ပဲမှန်းလို့ရမှာနော်နီကကတော့သွားကြည့်လို့မရဘူးဘာလို့လဲဆိုရွာအနောက်ချမ်းကြီးတစ်ချမ်းလုံးတောင်သွားတာဆိုတော့တရာကျော်လောက်တော့လောင်လိမ့်မယ်ဘာလို့လဲဆိုတော့အင်ဂျီကရွာက200ကျော်လောက်ရှိတာဆိုတော့တစ်ချမ်းလုံးကုန်တယ်ဆိုတော့တရာကျော်လောက်ပဲအဲ့လိုပဲမှန်းလို့ရမှာလောလောဆယ်တိကျမတည်သေးဘူးနောက်ပြီးတော့ဒီပညာရေးဆာပေါ့ဖျားရှိခူးဆောင်ကြီးရှိတယ်ပေါ့နော်အကောင်လုံးចောင်းသားတွေဖျားရှိခိုးတဲ့နေရာကြီးအဲ့ဒါကြီးကိုရှိသွားတယ်နောက်ပြီးတော့ကျောင်းသားတွေနင်းချက်တဲ့ဒီနိုင်ငံသားတွေလူသားတွေအဆောင်ကြီးကိုလည်းသူတို့မီရှုဖြက်စီးသွားတယ်။အဲ့ဒါမနေ့ကလည်းဗီဒီယိုဝင်ထိန်လို့တွေ့ရတယ်ကွာ။အဲ့ဒါနှစ်ခုတော့တော်တော်လေးချင်းနေစုံစုံနဲ့သူတို့ဖြက်စီးသွားတာတွေ့ရတယ်။အင်ဂျင်နီယာ30ကျော်သာရှိတဲ့တပည့်အေးရွာမှာစစ်သားတွေတက်ဆွဲထားတဲ့ဖြစ်လို့အင်ဂျင်ဘလောက်မီးလောင်သွားလဲဆိုတာအတိအကျမသိရသေးပေမဲ့ရွာနောက်ကိုတောင်းရောက်ကြည့်ရှုတဲ့သူတွေရဲ့ပြောဆိုချက်အရခံမှန်းသိရခြင်းဖြစ်တယ်လို့သူကပြောပါတယ်။လူနေအင်ဂျင်နဲ့ဖုန်ကြီးကျောင်းတွေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်ရေးအဖွဲ့တွေမင်းညနေ6နာရီကျော်ကစပြီးတိုက်ပွဲတွေဖြစ်ပွားနေကြောင်းဒေသခံတူကပြောပါတယ်။မင်းညတော့တော်တိုက်ပွဲကတော်တော်ပြင်းထန်နေ။အဲစောပိုင်းက6နာရီ20ကျော်လောက်မှာတိုက်ပွဲတွေဖြစ်တယ်။ဒီကရဲဘော်တွေကကတ်ပြီးတော့သွားပြစ်တဲ့ခါကျတော့သူတို့ဘက်ကလည်းတပေါင်းပေါင်းနဲ့ပြန်ပြစ်တယ်။ပြစ်ပေမဲ့ဒီဘက်ကလက်နက်ကြီးလည်းထူလဲထူလိုက်ရောဒီကကျက်လောက်လည်းထူလိုက်ရောသူတို့တော်တော်ငြိမ်သွားတယ်။လက်နက်ကြီးတန်းတော့သူတို့တော်တော်ကြောက်လက်ရှိသမီးရွာထဲမှာစစ်သားတွေရှိနေတဲ့ဖြစ်လို့မီးလောင်တဲ့အင်ဂျင်အရေအတွက်နဲ့တိုက်ဆုံးသူဦးရေအထူးကြမသိရသေးကြောင်းတပည့်အေးရွာကနောက်တူကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတပည့်အေးရွာနဲ့ဆင်မိုင်အကွာဝေးတဲ့ချင်းမုံရွာကိုစစ်တပ်ကလေကြောင်းကနေတိုက်ခိုက်ခဲ့ပြီးတဲ့နောက်ရွာကဝင်းရောက်စီးနှင်းကမူကျိုးအရွယ်ကလေးငယ်တွေအပါအဝင်ပြည်သူတရာနီးပါးကိုဖမ်းဆီးထိန်းသိမ်းခဲ့ပြီးဒေသခံ၉ဦးကိုတပ်ဖြတ်ခဲ့ပါတယ်။ဒါကြောင့်အနီးနားမှာရှိတဲ့တပည့်အေးရွာအပါအဝင်ကြောက်ပြုတ်ရွာ၊မိုးကောင်းရွာ၊ဥပ္ပရွာတွေကထောင်နဲ့ချီတဲ့ဒေသခံတွေဟာဘီလူရာကိုထွက်ပြေးတင်းရှောင်နေကြရပါတယ်စစ်တပ်ကအနာသိမ့်ပြီးတဲ့နောက်ရင်းမပင်မြို့နယ်တောင်ပိုင်းမှာစစ်အနာသိမ့်မှုစတင်ရေးဥဆောင်လှုပ်ရှားနေတဲ့တပည့်အေးကျောင်းနိုင်ဆရာတော်ကိုမနစ်အင်ပရနရဲ့နေမှာစစ်တပ်ကအလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးနှိမ်နှင်းဖို့ကြိုးစားခဲ့မှုပါတယ်တပည့်အေးရွာပေါင်းဝင်းနိဆက်ရာချီရွာတွေကဒေသခံတွေဟာလက်လွတ်တူးမိတွေနဲ့ပြန်လည်တိုက်ခိုက်ခဲ့ရာတပည့်အေးတိုက်ပွဲလို့လူသိများခဲ့သလိုအဲ့ဒီတိုက်ပွဲပြီးတဲ့နောက်ပိုင်းမှာစကိုင်းတိုင်းအတွင်းလက်နက်ကင်တော်လိုက်အစကူလာပြီးနောက်ပိုင်းတပည့်အေးချီရွာတောင်ပိုင်းမှာလည်းလက်နက်ကင်ခုခံသူတွေပေါ်ပေါက်လာခဲ့ပါတယ်အနာဂတ်ခုခံမှုပြင်းထန်တဲ့စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်ကယားပြည်နယ်ကမြို့နယ်တွေမှာစစ်တပ်ကကျွရတွေကိုဝင်ရောက်စီးနင်းပြီးနေနေကိုမီးရှို့တာနဲ့ကျွရတွေကိုဖျက်ဆီးတာအဓိကထားပြုလုပ်နေပါတယ်။ကျွရတွေမီးရှို့တဲ့စစ်တပ်ရဲ့လုပ်ရဟာဒေသခံကာကွယ်ရေးအဖွဲ့တွေကိုလူလူထောက်ခံမှုရောင်းနှိမ့်စေဖို့လှုပ်ဆောင်နေခြင်းသာဖြစ်တယ်လို့ဒေသခံကာကွယ်ရေးအဖွဲ့တွေကပြောပါတယ်။တပည့်အေးကျွရဒေသခံမျိုးသားတူကလည်းစစ်တပ်ဟာအကြောက်တရားနဲ့ချင်းချောက်နေခြင်းသာဖြစ်တယ်လို့ပြောပါတယ်။ဟိုနေအိမ်မီးရှို့လို့ကျွရတွေမီးရှို့လို့တော့စိတ်တွေတာဝေးပြီးတော့မတွန်းလာမယ်မနေကြပါနဲ့ကျွန်တော်အမုန်းတရားအမုန်းတရားကြီးကြီးနဲ့ကျွန်တော်တို့ဟိုမရရအောင်တော်လာမယ်စစ်ကောင်စီကိုအဖြစ်ဖြစ်တိုက်ထုတ်တဲ့အချိန်အောင်မရတဲ့ဒီချိန်ကျွန်တော်နိုင်တဲ့နေရာကနေပြီးတော့တွန်းလာတိုက်ပွဲဝင်ပြီးကြပါဖက်ဒရယ်ဒီမိုကရေစီဤတော်စုစီကိုမရရအောင်သွားမယ်ဆိုတဲ့စိတ်သက်တည်နဲ့အားတင်းပေးကြပါလို့စစ်တပ်ကအာဏာသိမ်းပြီးနောက်ဆက်တဲ့အခြေအနေတွေကိုစည်ပြုစုနေတဲ့ဒေတာဖော်မြန်မာအဖွဲ့ရဲ့ဖေဖော်ဝါရီ24ထုတ်ပြန်ထားတဲ့အချက်အလက်အရအာဏာသိမ်းပြီးတနည်းကျော်ကာလအတွင်းစစ်တပ်နဲ့စစ်တပ်လက်အောက်ခံအဖွဲ့တွေကမီးရှို့ခဲ့တဲ့အတွက်နေအိမ်9200ကျော်ပျက်စီးခဲ့ပြီးထောက်ပံ့ခံမှာစကိုင်းတိုင်းကဖြစ်ပါတယ်ခင်ဗျာ။